Pritha Mya Alu Me Mingla Vashin. Akut is a bit of me tao ya li garo. Hang out on ye dole ye nyingo la ji de. Sit de boma de nao ye a tango. Tapong ne de gua piata la kede. Lucian or dine joy ye a tango. Din sa bit of mawe pia bari. Nangan to Lucian or pwe to pwe pia de hang out on pwe garo. သူတို့ရဲ့ရေမောပျော်ရွှင်ပွဲရပြလုံးနေကြောင်းရောလက်ရှိမြန်မာမျိုးတော်လည်ရေးမာလေဓမ္မပကနေရေးရေးဝုံဝုံရက်တီခဲတာကြောင့်ပြည်သက်တွေရဲ့လေးစားချက်မှုကိုခိုင်မာရရှိခဲ့တာပဲဖြစ်ပါတယ်ဟာငါကောင်အဖွဲ့ဝင်9ယောက်စလုံးဟာဒီနေ့ချိန်ထိလွန်မြောက်နေမြန်မာနေရင်ဆေးရနာရှင်လူတစုကိုစန့်ကျင်တော်လည်နေကြတာပဲဖြစ်ပါတယ်ဆေးရနာရှင်တွေကိုစန့်ကျင်တော်လည်ဖို့တော်လည်းကိုရောက်ရှိနေတဲ့ဟာငါ
င်အတွက်အွန်လိုင်းကနေတဆင့် live link ပြီးဖြောပြပေးခဲ့တာလည်းဖြစ်ပါတယ်။ဟာငါကောင်ရဲ့မမမြန်တဲ့ပွဲကမဲ့ဒေါ်လာရေးအငိမ့်ကိုစစ်တပ်ဘောမှတယောက်ဖြစ်တဲ့ဒိန်းအောင်ကလာရောက်ကြည့်ရှုခဲ့တဲ့ screen shot ကိုပြသကဟာငါကောင်ကိုအားပေးလို့ကျေးဇူးပြဆိုပြီးခနဲလာခဲ့တာပဲဖြစ်ပါတယ်။ဒိန်းအောင်ကတော့စစ်တပ်ထောက်ခံသူတယောက်ဖြစ်ပြီးဆရာနာတင်ပြီးဖြစ်စေမှာလေစစ်တပ်ဘက်ကိုတိတိတတ်တာရင်ရင်ခဲကစစ်တပ်လက်ပါစေအမှုပညာရှင်တယောက်ဖြစ်လာခဲ့တာပဲဖြစ်ပါတယ်